မင်္ဂလာပါအရှင်မတို့ရေစုဖီလော channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာထမင်းစားလို့မြင်စေမယ်မာလာကြက်မွကြော်လုံးလေးကိုတင်ဆက်ပေးလိုက်ပါတယ်ရှင်ကြက်ရင်မုံသားလေးကိုရေစီပြီးတုံးလေးတုံးထားပါကြက်သားထဲမှာရတာစိတ်ဝင်စေဖို့အတွက်တကြားတရုတ်မဆလာစားပဲငယ်မြရဲ့အကြီးတို့လိုအပ်ပါတယ်အခုကြက်သားထဲမှာတကြားရဲ့တရုတ်မဆလာရဲ့စားရဲ့ကိုထည့်နေလိုက်ပါမယ်အသားတွေကိုတေချာလေးစိတ်ဝင်နှက်ဆက်သွားအောင်နေပေးရပါမယ်။ပြီးတော့ရင်တော့တရုတ်ငံပြားကြီးအကြည်လေးကိုလည်းထည့်ပြီးတော့နေပေးရပါမယ်။တေချာလေးနှက်ဆက်အောင်နေပြီးသွားပြီဆိုရင်တော့တနားရီလောက်နှက်ထားလိုက်ပါ။ဆွေးနွေးကစက်သား30သားပဲဖြစ်လို့စက်သွန်လေးသုံးလုံးနဲ့စက်သွန်ဖြူ9မွာလောက်ပေါ့နော်အဲ့လောက်ကိုသုံးထားပါတယ်တကယ်လို့မြမြလေးစားချင်တယ်အများကြီးရချင်တယ်ပွားချင်တယ်ဆိုရင်တော့စက်သွန်လေးမြမြလေးကိုသုံးပေးပါနော်ပြီးတော့ရင်တော့စက်သွန်လေးတွေကိုလည်းပပလေးလှီးပေးပါပြီးရင်စက်သွန်ဖြူလေးကိုလည်းဆက်ပြီးတော့လှီးပေးရပါမယ်နော်1 hour laterပြီးတော့ရင်တော့ဒဲအိုလေးကိုအပူပေးလိုက်ပါမယ်ဒဲအိုလေးပူလိုက်ပြီဆိုလို့ရှိရင်တော့ဆွေးနွေးရရေတစ်စုံလောက်ထည့်လိုက်ပါရဲ့နော်ဒါမှမဟုတ်ရင်ကိုလှုပ်တိုက်တဲ့ဒီကြက်သားပုံမူတည်ပြီးတော့ရေကိုချင့်ချိန်ပြီးထည့်လို့လည်းရပါတယ်ပြီးရင်တော့နှက်ထားတဲ့ကြက်သားလေးတွေကိုဆွေးနွေးထည့်လိုက်ပါတယ်ရေကန်ပြုတ်မှဖြစ်တဲ့အတွက်ရေကိုလိုတလောက်လေးပဲထည့်ပြီးပို့ပြီးတော့ကောင်းပါတယ်ဘာဖြစ်လို့ရေကန်ပြုတ်တာလဲဆိုလို့ရှိရင်စောစောတော့ဆွေးနွေးတော့နှက်ထားတဲ့အရာသားလေးတွေကကြက်သားထဲမှာစိတ်ဝင်သွားအောင်လို့ရေကန်ပြုတ်လိုက်တာပဲဖြစ်ပါတယ်ပြီးရင်တော့အဖုံးလေးအုပ်ထားလိုက်ပါမယ်မီးအပူအရန်ပြင်းတဲ့အခါကျလို့ရှိရင်ဒီလိုမျိုးအဆူတက်တာဖြစ်တယ်ပေါ့နော်အဲ့ခါကျလို့ရှိရင်အဖုံးလေးကိုခဏလောက်ဖွင့်လိုက်ပါပြီးပါလို့ရှိရင်မီးအရှိန်လေးကိုရှော့လိုက်ပေါ့နော်ရှော့ပြီးသွားပြီဆိုလို့ရှိရင်တော့အဖုံးလေးကိုပြန်ပြီးတော့ဖုံးအုပ်ပြီးတော့ဆက်ပြီးတော့တဲပေးရပါမယ်ရေခဲပြုတ်တာဖြစ်တဲ့အတွက်ဆွနင်းတို့ကဒီစက်သားလေးကိုပေါ့နော်လှန်ပေးပေါ့နော်ပြုတ်နေစင်မှာလှန်ပေးရပါမယ်ရှီလီဒီလောက်ထိခန်းသွားပြီဆိုလို့ရှိရင်တော့ဆွနင်းတို့စက်သားလေးတွေကိုဆယ်လိုက်လို့ရပါပြီဒီလိုပြုတ်ပြီးရဲ့ချိန်မှာနောက်မှအရသာတွေရဲ့နှက်ထားတာကြောင့်မို့လို့တော်တော်လေးကိုစားလို့ကောင်းနေပါတယ်အနံလေးကလည်းမှုေးပြီးတော့ပေါ့ဆွနင်းနောက်မှာစက်သားလေးနှွှိုင်းနေစားနေဖြစ်ပါတယ်အခုဆွနင်းတို့စားကြော်တော့မှပဲဖြစ်ပါတယ်အဲ့တော့စက်သွန်စီတက်မှာဖြစ်တဲ့အတွက်စီကိုမြက်လေးထည့်ပေးရပါမယ်စီဆူလာပြီဆိုရင်တော့စက်သွန်အနီလေးတွေကိုအရင်ဆုံးထည့်ပြီးတော့ကြော်ပေးရပါမယ်ပြီးတော့ရင်တော့နည်းနည်းမုတ်လေးနည်းနည်းလေးဖြူပြီးတော့ဆက်ပြီးတော့လုံးပေးပါခဏလောက်လုံးပြီးပြီဆိုလို့ရှိရင်စက်သွန်ဖြူလေးတွေကိုထည့်လိုက်ပါမယ်ပြီးရင်တော့သူ့လည်းနည်းနည်းလေးထပ်ပြီးတော့မှွေပေးပါခဏလောက်မှွေပြီးသွားပြီဆိုလို့ရှိရင်တော့ဆွနင်းတို့ရဲ့မာလာရှန်ကောကိုကြိုက်တဲ့အရာသာရှိရဲ့မာလာရှန်ကောအနှစ်ကိုထည့်လိုက်ပါနော်ပြီးတော့ရင်တော့သူ့ကိုလည်းတမသွားအောင်မှွေပေးရပါမယ်အနံလေးတင်းတင်းလေးဖြစ်လာပြီဟိတ်ဆိုတာနဲ့ဆွနင်းတို့ရေမွထားတဲ့စက်သားလေးတွေကိုထည့်ပေးလို့ရပါပြီပြီးတော့ရင်တော့အားလုံးတမသွားအောင်တေချာလေးမှွေပြီးတော့ကြော်ပေးရပါမယ်အဲ့ဒီလိုကြော်တဲ့အခါမှာတူးတာတွေကက်တာတွေမဖြစ်သွားအောင်လို့အကျက်ညီအောင်လို့စနင်းတို့ကဇက်တိုက်လေးမှွေပြီးတော့ကြော်ပေးရပါမယ်နော်။တရားသာပေါ့ငံလေးမြည်ကြည့်ပြီးတော့ပေါ့နေခဲ့လို့ရှိရင်စားလေးထက်ပေးလို့ရပါတယ်နော်။ကိုလိုချင်တဲ့အနေထားရောက်ပြီဆိုလို့ရှိရင်တော့ချလိုက်လို့ရပါပြီ။စနင်းကတော့အချောက်လေးကြော်မှာဖြစ်တဲ့အတွက်နည်းနည်းချောက်လေးဖြစ်တဲ့ဒီထထားလိုက်ပါတယ်။ကဲအခုဆိုရင်တော့တိတ်ကိုစားကောင်းတဲ့အလားကျမွားကြော်လေးရပါပြီရှင်။ဆွနေတက်ဆက်ပေးတဲ့ဟင်းချက်ဗီဒီယိုလေးတွေကိုကြိုက်နေတဲ့ဆိုလို့ရှိရင်စုဖီလော channel လေးကို subscribe လေးလုပ်ပြီးတော့အခုဗီဒီယိုလေးလည်း like လေးလုပ်ပြီးတော့အားပေးခဲ့ပါအောင်ရှင်။